Mets-toi ton lait, Palolole. Ok. Niagama et Samba, Moussi, Bipé, Mets-toi ton lait. Hey, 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 เนี่ยไอ้มันเหมียวเล่นดาเยบ่เนาะบาสติเนี่ยก็โหก้าวเล่นชั้นมาได้แล้วไอ้ขาจ้ะรอโหต่อได้ก้าวเล่นหลูดีจีเว้ยไอ้ขาจ้ะรอตัวอ่ะบ้ามาจูบไม่เหมียวเล่นแล้วตัวอะเห็นเนี่ยแหละตัวไทป์ก็เลยเหมียวบัวมาหลูบ้าอีพิชินเนี่ยหลูบ้าอีโลจินเนี่ยหลูจี้เนี่ยไม่เหมียวเล่นดาอะล่ะมาอ่ะผิดล่ะมาไปเปล่าเสียชื่ออ่ะสุดเปล่าเลยไอ้หลูเหมียวครับตัวรู้ตัวก็อธิกอย่างเยี้ยจีอ่ะปริตัยอธิมันปิหมู่บ่เ
လိုမျိုးပြည်သက်ကအလိုမျိုးပြောတဲ့ပေါ်တော့သူအရင်လဲဝမ်းတာတယ်ပြီးတော့အရင်လဲအဲ့လိုကျေးဇူးလဲတင်တယ်ပေါ့ဟုတ်သူတို့မမျှော်လင့်ရဲခဲ့ဘူးဒါပေမဲ့ပြည်သက်ကအားပေးပေးတယ်ဟိုကားတင်တော့ကလည်းဟိုဒါပြည်သက်တွေအများကြီးအားပေးပေးခဲ့ကြရတယ်နောက်သူတို့နည်းနည်းလေးဈာမှာပြဿနာလေးအလိုလိုဖြစ်တဲ့ခါကြရတယ်သူတို့ဘက်ကရက်တီပေးခဲ့ကြရတယ်အဲ့တော့မီနဲ့ပတ်သက်ရင်တော့သူတို့ပေါ်ပြည်သက်ကောနောက်သူတို့ရဲ့လုံးဖော်ကင်ဘတ်ရုပ်ရှင်လောကသားတွေရောဟိုကျေးဇူးရှိရလို့သူခံယူတယ်ဘာလို့ဆိုတော့အဲ့လိုပြဿနာလေးဖြစ်တဲ့အချိန်မှာသူသူဘက်ကယက်တီပေးခဲ့ကြရတယ်အကုန်လုံးကပေါ့နော်သူသူအစိတ်ပြက်သွားမှာအားငယ်သွားမှာဆိုတဲ့အတွက်သူသူရဲ့လုံးဖို့ကိုင်ဘက်အမှုပညာမောင်နှမတွေရောညီကောင်မောင်နှမတွေရောနောက်ဒီသူရဲ့ပရိသတ်ကြီးရောပေါ့နော်အကုန်လုံးကသူတို့ဘက်ကိုသူတို့အားပေးပေးရတော့သူအရင်ကျေးဇူးတင်တယ်ဟုတ်ကိုနိုင်ကတော့ရစီချင်တာပေါ့နော်ရစီချင်တယ်ဆိုတာလေဒါမဲ့လည်းဟိုရစီချင်တယ်ဆိုတာဟိုကိုချစ်တဲ့လူမလို့ကွာတော့ပြောတာပေါ့နော်ဒါမဲ့လည်းဒီနေ့ကခုနကသူပြောသားလို့ပဲကားကောင်းတွေကအရန်များတယ်ဟိုတော်တဲ့ကောင်းတဲ့လူတွေကအများကြီးပဲဆိုတော့အခုအတွက်လည်းအဲ့လိုကြီးအဲ့လိုအရန်ကြီးတော့မမျှော်လင့်ထားရဲဘူးပေါ့ဟုတ်ကိုနိုင်ရလေသူတို့ပဲသူကတော့အဲ့လိုပဲပါဆိုတော့ဟိုဒါတော့လေဟိုကိုဘယ်သူမဆိုပေါ့နော်ကိုချစ်တဲ့သူဆိုလို့ရှင်ဟိုအကောင်းမဲ့မြင်ကြရတယ်အဆိုးလည်းမမြင်ကြဘူးဟိုလိုအပ်ချက်တွေရှိရင်လည်းကိုချစ်တဲ့သူဆိုရင်ဖြည့်ပြီးတွေးပေးကြတာအောင်နော်အဲ့ခါကျတော့ဟိုအမှန်တော့ဟိုဟိုအမေကပြောတာပဲဖြစ်ဖြစ်အခုဆိုတော့ကိုနိုင်ပြောတာပဲဖြစ်ပေါ့နော်သူတို့ပုံမှာ bias လေးတော့နည်းနည်းဖြစ်ကြမှာပေါ့သူတို့ကပတ်လိုက်ကြမှာပေါ့နော်သူတို့ချစ်တဲ့လူဆိုတော့ Academy ပွဲတဲ့ fashion anti pop ပေါ့နော် designer မိုးကပေါ့ပေါ့ anti pop ချုပ်ပေးတာပဲသူဝင်မှာသူမှန်တိုင်းပြောရင်အခုချိန်ကသူဦးစားမသိသေးဘူးအင်ဒီပါဝင်လဲဟုတ်အရင်တော့ anti pop ပြောတယ်ပဲဆိုတော့သူဖက်နက်တွေပါအစီအစဉ်ရအောင်ဆိုတော့အဝါရအောင်ဟုတ်ဟုတ်ကဲ့နိုင်တယ်ပေါ့မေမေလဲပါမယ်ဟုတ်ကဲ့အဲ့ဒါဒီနေ့ကယ်မီယာပူရင်ခုံမှုကောင်းပါပေါ့တက်တက်အောင်ပါဆိုတော့လေဟုတ်အဲ့လိုလေးတော့ဖြစ်တာပေါ့နော်သူတို့နှစ်ယောက်တော့ဒါပထမအဆုံးကယ်မီပွဲကိုနှစ်ယောက်တူတူတက်ခွင့်ရတာပေါ့နော်နှစ်ယောက်အဲ့ဆိုသူတို့နှစ်ယောက်ပထမအဆုံးတွေ့ရိုက်တာရုပ်ရှင်ကားကြီးကဒီနေ့မှယုံတင်တာဆိုတော့နှစ်ယောက်ဒီနေ့ကပထမအဆုံးတွေ့တက်အောင်ပါဆိုတော့တကယ်အဲ့ဒါတော့အရင်ပြောဖို့ကောင်းပါတယ်